ကျန်ကားတော့ဖွဲ့မူညီခွင့်ကိုကန့်သက်တားဆီးလိုက်ပါကစစ်သားနဲ့ငါရှားပါမှုတွေတွေ့ကြုံနိုင်ပြီးဇင်းလုံးမြမမှုတွေကြုံတွေ့နိုင်တယ်လို့သိရပါတယ်။တတင်းပြေစုံကိုဆက်လက်တင်ဆက်ပေးပါမယ်ခင်ဗျာ။ယခုနှစ်တွင်ပြည်တွင်းမှာကျန်တဲ့ငါတော့ဖွဲ့မူညီခွင့်လုပ်ငန်းများကိုလိုင်စင်ထုတ်မှုပေးသေးတာကြောင့်တရားမဝင်လုပ်ငန်းအဖြစ်သတ်မှတ်ခံရမှာကိုလုပ်ငန်းရှင်များကစိုးရိမ်နေကြပါတယ်။ဒါအပြင်လုပ်ငန်းလိုင်စင်မရှိပါကမူမီရဲ့ကဏ္ဍအတွက်အစိုးရကထောက်ပံ့တဲ့ကိုဗစ်ချင်းငွေမရရှိနိုင်သလိုကျန်ငါကဏ္ဍကိုတည်တံ့ကွဲခြားလိုက်ပါကတန်ငါရှားပါမှုတွေရှိလာနိုင်ပြီးဇင်းလုံးမြန်မာမှုတွေဖြစ်ပေါ်လာနိုင်တယ်လို့မြန်မာနိုင်ငံမွေးမြူရေးလုပ်ငန်းအဖွဲ့ချုပ်မှသိရပါဗျ။အဲ့တကယ်လို့ကျွန်တော်တို့ကကန့်သက်ချက်တွေလုပ်လိုက်ပြီးတော့ဒီလိုမျိုးတွဲမွေးအောင်တွဲမွေးလို့မရဘူးဆိုလို့ရှိရင်ရုတ်တရက်ဖြစ်လာနိုင်တဲ့ပြဿနာတော့ဘာလဲဆိုတော့စက်သားရှားသွားတဲ့ပြဿနာဒါပြီးစပြီးဖြစ်ပါလိမ့်မယ်။ဆိုတော့ဒီစက်သားယော့သွားလိုက်တာနဲ့ကျွန်တော်ရဲ့စနစ်ရိတ်ခါပိုင်းမှာလာပြီးထိခိုက်မှာဖြစ်ပါတယ်။တဖက်မှာချက်ချက်ပေါ်မှာဒီငါးကံပေါ်မှာချက်ချက်မရှိတော့တဲ့အတွက်ကြောင့်ငါးစီဒီတိုင်းရှင်တန်နိုင်မှုမဖြစ်နိုင်တော့သူ့အစာကျွေးရတော့မှာဖြစ်ပါတယ်။အဲ့တော့အစာကျွေးရမှာဖြစ်တဲ့အတွက်ကြောင့်သူဒီအစာဆက်ယုံကနေအစာဝယ်ပြီးတော့ကျွေးရတော့မှာကျွေးလိုက်ရတဲ့အတွက်ကြောင့်ဒီငါးရဲ့ထုတ်လုပ်မှုဈေးကလည်းတက်လာမှာဖြစ်ပါတယ်။အဲ့တော့ငါးကလည်းတဖက်မှာဈေးပို့ပြီးတော့ကြီးလာဖို့ရှိပါတယ်။ကြီးလာတဲ့အပြင်ကိုနောက်ဆက်တွဲအနေနဲ့ပေါ့နော်ငါးကံဆိုတာဒီငါးစီ6လမှ1ချိန်အစောဆုံးကျွန်တော်ထုတ်လို့ရတယ်။တစ်နှစ်မှ2ချိန်လောက်ကံဖော်သည်ရှိကြတော့ကျန်ငါတော့ဖွဲ့မွေးမြူခြင်းကြောင့်ကြည်ဘက်ကငါတင်ဖို့ရတွင်တတ်မှတ်ထားတဲ့စံချိန်စံနှုန်းများမပြည့်နိုင်တော့သလိုတင်ဖို့ရမှာလည်းအခက်အခဲဖြစ်လာနိုင်တဲ့အတွက်မြန်မာနိုင်ငံငါလုပ်ငန်းအဖွဲ့ချုပ်အနေနဲ့ကန့်ကွက်ထားတာဖြစ်ပါတယ်။ဒါပေမဲ့ကျန်တဲ့ငါတော့ဖွဲ့မွေးမြူသူများအနေနဲ့ကြည်ဘက်တင်ဖို့မှုမလုပ်ပဲပြည်တွင်းစားသုံးမှုအတက်သာလှုပ်ဆောင်နေတာဖြစ်တဲ့အပြင်ဒီလိုတော့ဖွဲ့မွေးမြူမှုကြောင့်တဘာပုံဝင်ကျင်ကာကွယ်မှုနဲ့ကျန်မာရေးထိခိုက်မှုအတွက်လည်းကာကွယ်မှုတွေဖြစ်လာနိုင်တယ်လို့သိရပါတယ်။ကျန်ငါတော့ဖွဲ့မွေးမြူရေးကိုစန့်ကျင်တဲ့သို့မဟုတ်လို့ရှင်လည်းပဲရက်စားဖို့တွန်းအားပေးတဲ့အခါမှာဘာချက်တစ်ချက်ကိုသူထည့်ပြီးပြောကြလဲဆိုရင်နိုင်ငံသားပို့ကုန်ဆိုတဲ့အချက်ကိုပို့ထည့်ပြီးပြောဆိုလို့ရှိပါတယ်ဆိုတော့ဒီနိုင်ငံသားကိုပို့တဲ့အခါမှာဒီကျန်ငါတော့ဖွဲ့မွေးမြူထားတဲ့ကံကငါဆိုလို့ရှင်ဒါပြပပို့လို့မရဘူးဆိုတဲ့အချက်လေးရှိနေပါတယ်ဒါပေမဲ့ကျွန်တော်ဒီမှာမွေးနေတာကျန်ငါတော့ဖွဲ့မွေးမြူတဲ့ကံဒီမှာမွေးနေတဲ့ငါအများစုသည်ပြည်တွင်းမှာပဲစားတော့ပြီးတော့ပြပောက်ကိုမပို့ပို့တဲ့ပို့ကုန်စားတော့ကုန်နေမဟုတ်ဘူးဆိုတာလေးကိုဒါလေးတစ်ချက်လည်းကျွန်တော်ရှင်းဖို့လိုပါတယ်။မွေးမြူရေးလုပ်ငန်းအဖွဲ့ချုပ်အနေနဲ့ကျန်တဲ့ငါတော့ဖွဲ့မွေးမြူရေးကိုရေရှည်ဆောင်ရွက်သွားဖို့ရည်ရွယ်ချက်မရှိသလိုတီးခြားမွေးမြူနိုင်ဖို့ဆောင်ရွက်နေပါတယ်။လက်ရှိမှာကျန်ငါတော့ဖွဲ့မွေးမြူရေးလုပ်ငန်းများကိုရန်ကုန်တိုင်းနဲ့မန္တလေးတိုင်းတို့မှာအများဆုံးလှုပ်ဆောင်နေတယ်လို့သိရပါတယ်ခင်ဗျာ။ကျွန်တော်ရဲကူကူပါ။